ဖြစ်ပါမယ်။အနောက်တစ်ပုတ်ကကျွန်တော်ကိုယ်တိုင်ရေးတဲ့ကလေးဘွားဆိုတဲ့ရှင်လေးပါ။ဟာကလေးဘွား။ဟုတ်ကဲ့ရှင်တက်လေးပါပဲဟုတ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ကိုအောင်ထက်တီဆူဖြော်ပြမဲ့ရှင်ကိုနားဆင်ပါမယ်။ဟုတ်ကဲ့ပါ။ခံစားပြီးပါဗျာ။ဟုတ်။ပြန်လို့ခြင်းမိမဲ့မရနိုင်တော့ပါခလေးဘွားဆိုရက်အိစာသားလေးကြားလိုက်တာနဲ့ကျွန်တော်ကခလေးဘွားကိုပြန်လို့ခြင်းမိရဲ့ဗျဟုတ်ကဲ့ဟုတ်ကဲ့ပါအခုဘလူစိတ်ကူးလေးနဲ့ခလေးဘွားဆိုတဲ့တခြင်းကိုရေးဆက်ထားရလေကိုကြီးအဓိကတော့အရန်ဖြူစင်တဲ့ခလေးဘွားကိုပြန်တတိရလို့ပါပြီးတော့ဒီချိန်မှာကျွန်တော်တို့ကိုယ်တိုင်လည်းအရန်သိပ်ဖြူစင်တဲ့လူတွေမဟုတ်တော့လေဖြူစင်တော့ဟုတ်အခုမင်းတို့ကကလေးတော့မဖြူစင်တော့ဘူးပြောချင်တာပါဟုတ်ကဲ့ပါအဲ့ဒါကြောင့်ဟုတ်ကဲ့အခုလိုမျိုးကျွန်တော်တို့မြန်မာအတန်လဲရှုံးမြေအတန်ကြာနှစ်
ခုနှစ်ဆယ်ပြည့်နှစ်ပတ်လည်အခမ်းအနားမှာပါဝင်ပြီးတော့အခုအခုလိုမျိုးတချင်းနေနဲ့တည်ဆုပ်ခွင့်ရတာအခုရဲ့ရှင်တွေကခန်းစားချက်လေးကိုကျွန်တော်တို့ရဲ့ပိတ်သက်ကြီးကိုမျှဝေပေးပါဦးလို့ဟုတ်ကဲ့ဆိုကြမယ်ပြောကြမယ်ဆိုတော့ကျွန်တော်တို့မမွေးခင်ပေါ့နော်ဟုတ်ပါတယ်မမွေးခင်ကလေးကအဲဟိုပေါပေါလာခဲ့တဲ့ဒီအစီအစဉ်လေးပေါ့နော်ဟုတ်ကဲ့ကျွန်တော်တို့အာကျွန်တော်တို့လို့ဒီဂီတလမ်းကြောင်းဂီတလမ်းကြောင်းတစ်ခုတည်းကြိုးစားနေတဲ့လူငယ်တွေတက်ပေါ့နော်အများတန်းမွေးထုတ်ပေးတဲ့အစီအစဉ်တစ်ခုလို့လည်းပြောရမှာဟုတ်ဆိုတော့ကျွန်တော်တို့ဒီလိုပွဲမျိုးမှာကျွန်တော်ဘယ်တိုင်းအလိုပါဝင်ခွင့်ရတာအရန်ကုန်ယူတယ်အရန်လုံးဝတာပါလဲโอเคပါကောင်းထည့်ရင်နောက်ဆုံးပေါ့ဗျာကျွန်တော်တို့မြန်မာအတန်နဲ့ရွှေမြင့်တန်ကြားဟာဆိုရင်တော့အခုဆိုရင်290ပြည့်လာပြီโอเคအခုအနေနဲ့ကျွန်တော်တို့မြန်မာအတန်နဲ့ရွှေမြင့်တန်ကြား290ပြည့်အခမ်းအနားမှာပေါ့ဒီအခုရဲ့စူတောင်းစကားလေးလည်းပြောပြပါဦးကိုရโอเคမြန်မာတန်နဲ့ရွှေမြင့်တန်ကြားတိတဲ့တို့တဲ့အောင်မြင်မှုတွေအများတန်းရရှိပြီးတော့အောင်မြင်မှုတွေအများတန်းတည်မြဲနေပါစေလို့ကျွန်တော်ဒီနေရာနေပြီးတော့ဒီ290ပြည့်ပွဲလေးမှာဆုတောင်းပါရစေဗျာဟုတ်โอเคပါအခုပြီးတဲ့ဆုနဲ့လည်းပြည့်ပါစေကျွန်တော်တို့မြန်မာတန်နေပြီးတော့ဆုတောင်းပါတယ်ဗျာ